မြင့်မိုမေမေစာပေမှထုတ်ဝေပြီးပကြီမျိုးမှန်နှင့်ပကြီစီမျိုးရေးဆွဲသောတေမိယဇတ်တော်ကြီးလွန်လေပြီးသောခါကဘာယာနဒီပြည်၌ကာတိဂရိမင်းကြီးမင်းပြုလျက်ရှိစေဖျားလောင်းသည်တာဝရိန္ဒာနတ်ပြည်၌နတ်သားဖြစ်လျက်ရှိလေ၏ဖျားလောင်းနတ်သားသည်နတ်သားမဖြစ်မီကဘာယာနဒီပြည်၌အနှစ်20လုံးလုံးမင်းဖြစ်ခဲ့ဘူးလေ၏ထို့သောမင်းဖြစ်စဉ်ကကုသိုလ်အမှုတဲ့အကုသိုလ်အမှုများပုံမူကျူးလွန်ခဲ့သဖြင့်နေရွာဆန်သည်၌ဥဒ္ဒရငရဲသို့ကြာရောက်ခဲ့ရလေသည်ရေဥဒ္ဒရငရဲ၌လူတို့၏အရေးတအားဖြင့်အနှစ်ရှစ်သောင်းကြာခံပြီးမှကုသိုလ်ကံလျောက်နတ်ပြည်၌နတ်သားဖြစ်လာခဲ့ရသည်ဖြစ်ကာတိဂရိမင်းကြီးတိလစင်ကြဲသောစန္နာဒီဝီမိဖုရားကြီးသည်သားစုပန်လီယာကျွန်ုပ်သည်တီလာကိုမကြိုးမပြက်စောင့်ရှောက်သူဖြစ်၏။ဤမှန်သောတစ္ဆာစကားကြောင့်သားစုပြေပါစေတည်းမိဖုရားကြီးတီလာတကိုးကြောင့်တရားမင်းသည်သားစုပြေးရန်ကြံစီပြီးဖျားလောင်းနတ်သားတိုက်တွန်းခြင်းပြုလေ၏။အိုးအချင်းနတ်သားတင်းသည်လူပြည်၌လူအဖြစ်နှင့်ပါရမီများစွာဖြည့်ဆည်းနိုင်ပါလိမ့်မည်။တို့ကြောင့်ဘာယာနတိပြည်ကာတိကရိမင်းကြီးမိဖုရားကြီးသန္တာဒေဝီထံတွင်ပရိတန်ဒီယူရန်ငါတိုက်တွန်းလိုသည်ကောင်းပါပြီအရှင်တရားမင်းတို့ဖြင့်ဖျားလောင်းနှစ်သားသည်နတ်သားအဖြစ်မှစုတေကာမိဖုရားကြီးသန္တာဒေဝီ၏ဝမ်းကြာတိုက်၌တည်ဒီယူလေ၏သန္တာဒေဝီမိဖုရားကြီးလည်းကိုဝင်ကိုလွယ်လျက်ဆယ်လဆီသောမိုးတို့ရွာသွန်း၌ဖျားလောင်းမင်းသားလေးကိုခွားမြင်တော်မူလေသည်ဟဲမူကြီးမကြီးတို့သားတော်လေးကိုကာတိတိုင်းလုံးမိုးရွာခိုက်မင်းအမတ်နဲ့တိုင်းသူပြည်သားတို့ရှင်လန်းစဉ်ခွားမြင်တော်မင်းသားလိုအဓိပ္ပာယ်ရတဲ့တေမိယကုမာရာလို့အမည်တွင်စီမေသင်းမြတ်လာကြောင်းပါမင်းကြီးသားတော်လေးကိုမွေးဖွားတန့်စဉ်ပေးတဲ့နှမတော်ကိုမောင်တော်ဆုလက်ချင်းမြင်လူတယ်လိုရာဆုတောင်းပါနှမတော်မောင်တော်ယခုဆုလက်မတောင်းလိုပါအဲ့ဒီဆုကိုမောင်တော်စီမှာပဲတိန်ထားပါရစေနောင်လိုမှတောင်းဆိုပါရစေကောင်းပြီနှမတော်ဒါဆိုလေနှမတော်လိုအပ်တဲ့အခါတောင်းမကွယ်မောင်တော်ပေးဖို့ဂရုပြုပါတယ်ကာတိဂရိမင်းကြီးသည်သားတော်လေးကိုချစ်မြတ်နိုးလာသဖြင့်ရာသပလင်ထက်တွင်ထိုင်လျက်တရားစီရင်သည့်အခါမှာပင်တလားသားသာရှိသေးသည့်သားတော်လျာရင်ငွေ၌ပိုက်ပွေထားလျက်ရှိသည်တို့ဖြင့်တနေ့သောအခါတွင်ဖန်းစီချုံနှောင်ထားသည့်တခိုးလျောက်အားတရားစီရင်လျာဒီတခိုးကိုဖူးပါတဲ့ကျင်လုံးနဲ့အချက်တစ်ထောင်ရိုက်စေသူ့ကိုတော့လှမ်းအဖျားနဲ့အသားကိုတဆဆနဲ့ဖိုးစီဒီခိုးသူကိုတာချေချင်းခတ်လို့လောင်းအိမ်မှာတွင်းထားလိုက်စီဟောဒီသခိုးကိုတော့လူအများကြောက်ရွံ့ထိတ်လန့်အောင်တန့်ကျင်လျူထားစီဒေမိမင်းသားလေးမှာတလားသားအရွယ်မျှသာရှိတော်လေပါရမီဓာတ်ခံပါလာသူဖြစ်သဖြင့်ခမည်းတော်ဘရင်ကြီးကြောက်မဲ့ဖွယ်စီရင်ဆုံးဖြတ်မှုကိုနားလေလျာတုန်လှုပ်ချင်းပြင်းစွာခံစားလိုက်ရလေသည်ယောဘရင်မင်းတို့မြည်သည်ကြောက်မဲ့ဖွယ်စီရင်မှုတွေမလွဲမရှောင်သာပြုရလေရှိပါလားမင်းသားလေးသည်ဖျားအလောင်းတော်ဖြစ်သည်ဖြင့်ဇာတိတရဉဏ်ဟူသောဘဝဟောင်းကိုတတိယသည့်အသိဉာဏ်ထူးကိုရလျာတော့ဘဝဟောင်းတော့ငါဟာဘရင်ဖြစ်ခဲ့ဘူးပြီဒီလိုပဲမတရားတဲ့တရားစီရင်မှုတွေပြုမိလို့မရဲမှမချိမဆက်နှစ်များစွာခံခဲ့ရပါလားခတ်တာပဲငါဟာခုဘဝမှာလဲဘရင်သားတော်ဖြစ်လို့တစ်ချိန်ကြရင်ဖာခမီးတော်ရဲ့အရာရာကိုခံယူရပြီမလွဲမရှောင်တာပဲဘရင်လုံးရမှာပါလားငါဘရင်မလုံးလို့ဘူးဘလို့ကြံရပါတေမိမင်းသားလေးသည်ဘရင်မလုပ်လို့သဖြင့်န
နှလုံးမသားမရရှိနေစဉ်ဘွားဟောင်းတစ်ခုနိုင်မိခင်တော်ဆက်ခဲ့ဘူးသောထီးပြူဆောင်နတ်သမီးကကိုထင်ပြကအကြံပေးလေသည်ချစ်သားတေမိကုမာရာမင်းအဖြစ်မရလိုပါကခုကလေးကဆောင်းအနာမကြားဟန်ဆောင်လို့တေမိမင်းသားလေးသည်မိခင်ဟောင်း၏အကြံပြုချက်အတိုင်းထိုကာလမှာစ၍ဆောင်းအနာမကြားသူကဲ့သို့ငိုခြင်း ရဲ့ခြင်းမရှိတုံနိဘာဝေမလုံမချောက်နေလေတော့၏ဟဲ့ကားတော်လေးဟာအငိုရယ်မရှိတော့ပါလားဟုတ်တယ်နမ်မတော်ဗျာအချီတော်အချော့တော်တို့မြှို့လို့လဲအရင်လိုရယ်ပြုံးရှင်ကြီးမရှိတော့ပါထိုတဲ့ဘရင်ကြီးရွှေနာတော်တို့ပေါက်ကြားသွားလေလေပရောဟိတတို့ထံမှအကြံဉာဏ်ရယူကားမင်းသားလေးဟာ ဆန်းလောင်းလျင်ကိုကျွေးစီရန်နှုတ်ငတ်ထားခြင်းဖြင့်၎င်းမုတ်စားတတ်သည့်အရွယ်တွင်မုံမကျွေးဘဲထားခြင်းဖြင့်၎င်းဒီတဲ့အရွယ်ရလာသည့်တွင်ကစားစရာရုပ်တုကိုပြလျက်၎င်းဆင်လွတ်ချင်းမွေးလွတ်ချင်းပြုကချင်းကြောင့်လျက်၎င်းပြုလို့စမ်းသက်တော်လဲမင်းသားကလေးသည်စိတ်လှရှားတုန်လှုပ်မှုမပြချီတို့ဖြင့်အရွယ်ရောက်လာသည့်တွင်ကကြည်တဲ့မင်းမပြိုတို့နှင့်ဖျားယောင်းမြူဆွဲပြန်ရာမင်းသားလေးမှာ ဆွမ်းအနာမကြားသလိုသာမလုံမချောက်နေလေသည်ဤတွင်ကာတိဂုရမင်းကြီးသည်လွန်စွာစိတ်ပြက်ပြီးပရောဟိတတို့ထံမှမိတို့ဆက်လက်ပြုလို့ရမည်ကိုကြံဉာဏ်ရယူပြန်ရာအရှင်မင်းကြီးတေမိယမင်းသားလေးသည်အမင်္ဂလာအင်္ဂါချုပ်ရင်းလျက်ရှိသူဖြစ်ပါ၏မင်္ဂလာကျက်တည်ရှိရာရွှေနန်းတော်၌မင်္ဂလာမရှိသူကိုမထားအပ်ပါတို့ကြောင့် အမင်္ဂလာမြင်ရသောတင်လျက်အနောက်တကားမှထုတ်ခါတင်းကြိုင်းတို့ပို့ပြီးမြေမြုပ်ဖြောက်ပြက်တင်ပါသည်ထို့သို့မပြုပါကမြတ်သောနေရာ၌မအပ်ဆက်သူကိုထားသဖြင့်ပြည်လုံးပြက်ရ၏မင်းကြီးသည်ပရောဟိတတို့၏အကြံပြုစကားကိုကြားလေလေထိတ်လန့်တုန်လှုပ်ပြီးသားတော်ကိုဖြောက်ပြက်ရန်ကြံလေ၏ထို့သတင်းစကားကိုမိဖုရားကြီးကြားလေလေသားတော်အတွက် ပူပန်ခြင်းပြင်းစွာဖြစ်ပြီ။အိုးမဖြစ်ဘူးမဖြစ်ဘူး။တားတော်လေးရဲ့အသက်ကိုရန်ရှာတော့မယ်။မောင်နှောစီငါဝင်ပြီးတားတော်လေးအသက်ချမ်းသာရရအောင်ကြိုးပမ်းလေမှာပဲ။တို့ဖြင့်ဆန္ဒသေးဝီမိဖုရားကြီးသည်ဘယင်ကြီးရှေ့တော်မောက်သို့ဝင်ပြီးလျင်မောင်နှောမောင်နှောရဲ့ထံမှာနှမတော်ဆုလက်တစ်ခုတောင်းဖို့အနံ့ထားတာမှတ်မိပါရဲ့လား။မှတ်မိပါတယ်နှမတော်။အဲ့ဒီဆုလက်ကို အခုတောင်းဆိုပါမယ်မောင်တော့ရဲ့ဂရိတိုင်းပေးတော်မူပါဝေနမတော်ရဲ့မင်းမှာသစ္စာလူမှာဂရိတဲ့ကွလူမင်းဖြစ်တဲ့မောင်တော်ဟာသစ္စာရောဂရိပါတရားစီမှာပေါ်ကဲဆိုသားမအောင်ဘလို့ဆုလက်များတောင်းလိုတာလေနမတော်ရဲ့နမတော်လူခြင်းနဲ့ဆုလက်ကတော့တားတော်လေးကိုထီးနန်းလွှဲပေးဖို့ပါပဲမောင်တော်ဟေး မိဖုရားကြီးတောင်းဆိုမှုကိုကြားရလေဘယင်ကြီးသည်အံ့အားသည့်တုန်လှုပ်သွားတော့၏ပြီးလျှင်ခါခါတီးတီးငင်းဆန်လေ၏နမတော်တိသားဟာထီးနန်းနဲ့မတန်ပါအခြားဆုပါတောင်းပါအဲ့ဒီဆုလက်ကိုပဲလိုချင်ပါတယ်မောင်နှောဂရိတလုံးကိုမဖြတ်ကောင်းပါဘူးတတလုံးမဟုတ်တော့ကားတော်ကိုခုနှစ်နှစ်လောက်တော့ထီးနန်းဆံမြန်းခွင့်ပြုပါမဖြစ်နိုင်ဘူးနမတော်ဒါဆို ငါနဲ့တော့ဆံမြန်းခွင့်ပြုပါဤတို့လျင်ဘယင်ကြီးကငင်းလိုက်မိဖုရားကြီးကဈေးဆစ်လိုက်နှင့်နောက်ဆုံးတွင်မိဖုရားကြီးကနာပူနဇာလုတ်ခါထထအလီလီအတနာတောင်းခံသဖြင့်၎င်းမင်းကြီးကိုယ်တိုင်ပေးထားပြီးသည့်ဂရိကိုဖျက်ရန်ဝင်လေသဖြင့်၎င်းလိုက်လျောခြင်းပြုရတော့၏ကဲကဲနမတော်တင့်သားတော်ကိုခုနှစ်ရက်မင်းပြုတ်ဝင်ပေးမယ်ကျေနပ်တော့ဟုတ်ပြီလားကျေးဇူးကြီးလာပါတယ်မောင်နှော နမတော်ကျေနပ်ပါတယ်တို့ဖြင့်တေမိယမင်းသားလေးသည်မင်းဖြစ်သူရောက်ရှိပြီးရာဇပလင်ပေါ်ထမ်းရသည့်တိုင်ရခင်တိုင်စကားမပြောဆုံးဝနားမကြားဟန်ဖြင့်တုန်နိဘာဝေနေလေ၏ချစ်သားမင်းဖြစ်ရောက်ရှိနေပြီလေတိုင်းတပြည်လုံးရဲ့အရေးအတွက်စီမံခန့်ခွဲရမယ်တာဝန်ရှိနေပြီမို့မလုံမချောက်မနေပါနဲ့တော့စကားပြောပါဦးချစ်သားဒီလိုပဲစကားမပြောမဆိုဘဲနေရင်ချစ်သားအတွက်
အသက်အန္တရာယ်ရှိနေတယ်ချစ်သားရဲ့မဲတော့ရင်ကျိုးအောင်မလုပ်ပါနဲ့စကားလေးပြောပါဦးမိဖုရားကြီးဒီတားတော်အတွက်ပူပန်ခြင်းကြီးစွာဖြင့်စကားပြောရန်မျက်ရည်လေရွယ်ကြကနေ့စဉ်တောင်းပန်သည့်တိုင်မင်းအဖြစ်အကုသို့မယူလိုသည့်ဖျားလောင်းမင်းသားလေးကဆုံးဖြတ်ထားသည့်အတိုင်းစကားမဆိုဘဲနေလေသည်ထို့ဖြင့်ခொနရဲ့စိတ်လေးလျင်ဘယင်ကြီးသည်တားတော်အားနမ်းမှချပီးလျင်သူ့နန္ဒယထမှုကိုတာဝန်ပေးလေသည်ဒီမိယမင်းသားကိုအမင်္ဂလာရထားနဲ့အနောက်တကားကထုတ်ပြီးသုတ်တံမာမြေမြုပ်သတ်စီတစ်ချက်လုံးအမိန်တော်ယထမှုလေဘယင်ကြီးအမိန်တော်အတိုင်းဒီမိယမင်းသားလေးအားယထာဘော်တင်ကတုတ်တန်သို့ခေါ်ဆောင်သွားလေ၏ဒီတစ်ချိန်မှာမူမိဖုရားကြီးလည်းမိတို့များမတက်နိုင်တော့သဖြင့်နှလုံးကြွေပြုံးမတက်ငိုကြွေးလျက်ကြံရစ်ရှာလေ၏တားတော်လေးရဲ့ဖြစ်ရလေတားတော်လေးကိုဒီတစ်ခါတော့မဲမဲမကန်နိုင်တော့ဘူးကွယ်မဲမဲကိုခွင့်လွတ်ပါတုတ်တန်သို့ရောက်ရှိလေလျင်ယထာမှုသည်တိမိယမင်းသားလေးအမြုပ်နှံမှုမြေကိုတူးလေ၏ဤသည်တွင်တေမိယမင်းသားကစဉ်စားစဉ်ချင်းပြုတ်လေသည်တစ်ဆတ်၆နှစ်ပတ်လုံးမင်းပြုတ်အမှာကြောက်လို့စွန့်အနားမချဟန်ဆောင်ခဲ့တယ်ခုမင်းပြုတ်ရမယ့်ဘေးကလွတ်ခဲ့ပြီဒီတော့စွန့်အတလို့နေဖို့မလိုပြီတို့ပြင်တေမိယမင်းသားလေးသည်ယထာထက်မှစင်ပြီးယထမှုမြေတွင်တူးရာသို့ချင်းကပ်သွားကမေးမြန်းခြင်းပြုတ်လေ၏အိုးယထာမှုတင်ပါကြောင့်မြေတွင်တူးနေရတာလေယထာမှုလဲတခြားသူတဦးလာရောက်ဆတ်စုသည်ဟုထင်ကားလှဲ့မကြည့်ပဲဖြေလေသည်စွန့်အားနားမကြလို့စက်တရေရုပ်နေတဲ့တေမိယမင်းသားလေးကိုမြေမြုပ်တက်မလို့တွေးတူးနေတာပါအိုးယထာမှုစွန့်အားခြင်းလဲမရှိနားလဲကြားတဲ့ကျွန်ုပ်ကိုမြေမြုပ်တက်ဖြတ်မယ်ဆိုရင်တရားနဲ့ညီပါမလားမင်းသားလေးဤစကားကြောင့်ယထာမှုကလှဲ့ကြည့်မိရာလွန်စွာအံ့ဩသွားတော်၏ဟင်းမင်းသားလေးမင်းသားလေးရဲ့စကားပြောပါလားဒါဆိုမင်းသားလေးကိုတက်ဖို့မလိုတော့ဘူးမင်းသားလေးဟာထီးနန်းနဲ့ထိုက်တန်သူဖြစ်သွားပြီနန်းတော်စီပြန်လိုက်ခဲ့ပါဟောယထာမှုရွှေနန်းတော်ကိုစွန့်ခွာပြီဒီတော်ဝနာရက်စီကျွန်ုပ်ရောက်ရှိနေရတာဘသူ့ရဲ့ပျောကားကြောင့်မှမဟုတ်ဘူးအပြစ်အကုသို့များတဲ့ဘယင်အဖြစ်ကိုမလိုလားတဲ့ကျွန်ုပ်ရဲ့ဆုံးဖြတ်ချက်ကြောင့်သာဖြစ်တယ်။ဒါကြောင့်ရွှေနန်းတော်စီပြန်သွားဖို့အကြောင်းမရှိပါ။ယထာမှုလဲတေမိယမင်းသားလေးကိုအတန်တန်ခေါ်၍မရလေလျင်နန်းတော်သို့ပြန်သွားလေ၏။နန်းတော်သို့ရောက်လေလျင်ဘယင်ကြီးနှင့်မိဖုရားကြီးတို့အားအလုံးစုံရှောက်တင်လေလျင်ဘယင်ကြီးနှင့်မိဖုရားကြီးတို့လည်းအံ့ဩဝမ်းမြောက်တော်မူကြလေ။ဟေးဟုတ်လား။ဒါဆိုသားတော်လေးကတကယ်ဆုံးအားနာမကြသူမဟုတ်ဘူးပေါ့တို့ဖြင့်ဘယင်ကြီးနှင့်မိဖုရားကြီးတို့သည်မူးမတ်အချွေရန်တို့နှင့်အတူသားတော်မင်းသားလေးရှိရာတောဝနာသို့ဝမ်းသာအားရလိုက်လံကြသည်တွင်ယသိယဟန်ဝတ်ထားပြီးဖြစ်သောတိမိယမင်းသားလေးကခမည်းတော်မေတော်နှင့်တကွရောက်ရှိလာသောပရိသတ်အပေါင်းကိုတရားဟောတော်မူလျာခမည်းတော်မေတော်တို့ပါတံဝေကအကျွတ်တရားရကနောက်လိုက်နောက်ပါချွေရန်သေးမီတို့နဲ့အတူအားလုံးယသိယဟန်ပြုကြလေကုန်သည်